မြတ်စွာဘုရားပေါ်မှာယုံကြည်ခြင်းအပြင်ဒုတိယရဲ့တဏ္ဍမှာကုသိုလ်တွေအမြဲတမ်းဖြစ်နေအောင်ဘာလုပ်ထားမလဲဘာလုပ်သင့်တယ်လဲဆိုတာဟာဒီသုတ်တံကိုနာယူပြီးလို့ရှိရင်သိနိုင်တာပေါ့အဲ့ဒါလို့ကုသိုလ်တွေမပြတ်စည်းဝင်နေတယ်ကုသိုလ်တွေမပြတ်ရနေတယ်ဆိုတာအလွန်ကျေနပ်စရာကောင်းပြီထိုကုသိုလ်ကောင်းမှုတွေရဲ့အတိုင်းအတာပမာဏတိုင်းတာကန့်သက်လို့မရသလိုမြစ်ထဲမှာရှိတဲ့ရေတွေမပြတ်စီးနေတဲ့ရေတွေဟာဘယ်နှကလန်စီးနေတယ်ဆိုတာပြောလို့မရသလိုပဲနေ့စဉ်နဲ့အမျှစီးနေတဲ့ရေတွေဟာအင်တာမများတယ်ပေါ့ထို့တူပဲဘုန်းကြီးတို့တွေရဲ့တဏ္ဍမှာဒီလိုကုသိုလ်တရားတွေဟာမြစ်ကြီးတွေစီးနေသလိုကုသိုလ်ကောင်းမှုတွေစီးနေအောင်စီးနေတယ်ဆိုတာမြစ်နဲ့တင်စားပြီးတော့ပြောတာကုသိုလ်တွေအမြဲတမ်းရနေအောင်အမြဲတမ်းကုသိုလ်တွေတိုးနေအောင်ဘာလုပ်ရမလဲဆိုတာကိုလှုပ်တဲ့လှုပ်ထိုက်တဲ့ကံတရားနဲ့ပတ်သက်ပြီးမြတ်စွာဘုရားရှင်းလင်းဟောကြားဒီမြတ်စွာဘုရားရဲ့အဆုံးအမတွေကိုတေချာကြည့်မယ်ဆိုရင်ဒီဘုရားကမတဲ့ဘုရားမဟုတ်ဘူးတခြားဘာသာတွေမှာတော့ဘုရားမတယ်ဆိုတာရှိအဲ့စကားကိုတန်ရောင်လိုက်ပြီးတော့ဗမာတွေကဘုရားမတာပဲနဲ့ပြောတာဘုရားမတာမဟုတ်မြတ်စွာဘုရားကိုယ်တိုင်ကပြောခဲ့တာလေအတ္တဟိအတ္တနောနာထောကိုယ့်အကိုဆိုတာကိုလုံးမကိုရတယ်ဆိုတာအမတမထင်ရှားတယ်နော်ကိုလုံးမကိုရတယ်ဆိုတာအများကြီးပဲထမင်းပွဲကြီးထိုင်းနေကြတယ်စားတဲ့လူကစားကိုကထိုင်ကြည့်နေမယ်ဆိုရင်ဝါပါမလားဝါနိုင်ကိုစားမှကိုဝါတာကိုလုံးမကိုရတယ်ဆိုတာအလွန်ထင်ရှားတယ်အသိပညာဆိုတာလဲကိုလုံးမကိုပြင်ရမှာဖြစ်တယ်ကိုစိတ်ထဲမှာမကောင်းတဲ့စိတ်တွေဖြစ်နေလို့ရှိရင်သူများအာကိုရမှာလားကိုပြင်ရမှာလားဆိုကိုပြင်ရနော်ကိုမပြင်မဲနဲ့အကောင်းဖြစ်မလာနိုင်ဘူးပေါ့ကိုစိတ်ကိုအသိဆုံးပဲသူများကကိုစိတ်ကိုမသိဘူးကိုထိုင်းနေရင်ငါဘာတွေတွေးပြီးနေတယ်လဲငါတွေးတာတွေကအကုသိုလ်တွေဟုတ်ကလားတွေးနေတာတွေမဲ့ကိုဆန်းစစ်ကြည့်တဲ့အခါမှာအဲ့ဒီအချိန်မှာဘယ်သူကလာပြီးတော့မှာတော့ကိုဥပမာမကျေနပ်တဲ့ဒေါသတွေနဲ့လူဟာတွေးနေတယ်ဆိုရင်ဒါအကုသိုလ်တွေဖြစ်နေအဲ့ဒီအကုသိုလ်တွေဖြစ်နေတာကိုသိပြီးတဲ့အခါကျတော့ဒါတွေဆက်တွေးနေလို့ရှိရင်ငါအကုသိုလ်တွေဆက်ဖြစ်နေမှာပဲဆိုပြီးကောင်းမြတ်တဲ့ဘက်ကလှည့်ပြီးတော့တွေးလိုက်မယ်ဒေါသနဲ့တွေးမယ်မေတ္တာနဲ့တွေးမယ်ကရုဏာနဲ့တွေးမယ်မုရိဒာနဲ့တွေးမယ်ဥပေက္ခနဲ့တွေးမယ်ဆိုအဲ့ဒီအတွေးတွေဟာကုသိုလ်အတွေးတွေဖြစ်သွားတယ်ပေါ့ဒီလိုဆိုလိုတာအဲ့ဒါကြောင့်မလို့အတ္တယိအတ္တနောဆိုတာကိုဒေါသထွက်တာကိုယ့်ဟာကိုယ်ပဲဖြစ်ရမှာနော်ကိုယ့်ဟာကိုယ်သိတယ်ပေါ့အဲ့ဒါကြောင့်ကိုလောဘဖြစ်နေရင်လည်းကိုယ့်ဟာကိုယ်ပဲလောဘပြောင်းကိုယ်တဏ္ဍမှာမောဟတွေမှမသိတဲ့တွေ့ဝေမှုတွေဖြစ်နေရင်လည်းကိုယ့်ဟာကိုယ်အသိဉာဏ်နဲ့စီးပူးအားထုတ်ပြီးတော့တွေ့ဝေးနေတဲ့မောဟကိုကိုယ်တိုင်ပဲဖြောက်အောင်အမှန်သိအောင်ကိုယ်တိုင်ကြိုးစားအဲ့ဒါအတ္တယိအတ္တနောနာထောဆိုတာကိုအာမကိုလို့ဘုသူအာကိုမှလဲဒါဖြင့်မြတ်စွာဘုရားကိုးကွယ်ရတာကြတော့ဘာကြောင့်လဲဆိုရင်အဆုံးမရဖို့ကိုးကွယ်တာလေလောကမှာအကြံကောင်းဉာဏ်ကောင်းဆိုတာအဆုံးမဆိုတာလိုအပ်တယ်မိဘတွေရဲ့အဆုံးမသားသမီးတွေလိုအပ်တယ်လူကြီးတွေရဲ့အဆုံးမလူငယ်တွေလိုအပ်တယ်ဆုံးမဆိုတာလိုအပ်တယ်ဆုံးမဆိုတာအဓိကပြောမယ်ဆိုရင်အကြံပေးခြင်းတစ်မျိုးပဲတိုင်းပြည်အုပ်ချုပ်နေကြတဲ့သမ္မတတို့တောင်အကြံပေးဆိုတာရှိရသေးတယ်မဟုတ်လားဝိုင်းဝန်းပြီးတော့ပြောဆိုလမ်းဖြောင်ပေးရတာမျိုးတွေဆိုတာရှိတယ်အဲ့တော့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်နော်ဒီဆုံးမဩဝါဒပေးတဲ့အပေါ်မှာတဲ့ဆုံးမဩဝါဒကိုခံယူပြီးတဲ့နောက်ပြုပြင်တာလှုပ်ထားကြတော့ကိုအားကိုအားမှာပဲကိုလုံးမပဲကိုရတယ်ဆိုတာအမတမထင်ရှားတယ်ဒါကြောင့်အတ္တယိအတ္တနောနာထောဆိုတာအလွန်ကျေနပ်စရာကောင်းဘယ်သူမှလာမမဘူးဒါကြောင့်ကိုယ်တဏ္ဍကိုကောင်းကျိုးချမ်းသာတွေကိုလိုလားပြီဆိုလို့ရှိရင်ကိုယ်တိုင်လှုပ်ယူရမှာဆိုတာအမတမထင်ရှားတော့ကိုယ်တိုင်လှုပ်နေဖို့လိုအပ်တယ်ကိုအမြဲတမ်းဆန်းစစ်ကြည့်ငါစိတ်မှာကုသိုလ်စိတ်တွေဖြစ်တာလားအကုသိုလ်စိတ်ဖြစ်တာလားလောဘနဲ့ရှင်တွဲနေရင်အကုသိုလ်ပဲဒေါသနဲ့ရှင်တွဲလာရင်အကုသိုလ်မောဟနဲ့ရှင်တွဲလာတဲ့မာနတွေအိတ်တာတွေမစ္စရိယတွေနဲ့ရှင်တွဲနေတယ်ဆိုအကုသိုလ်တွေအဲ့ဒီအကုသိုလ်တွေဖြစ်နေတာရပ်တန့်ပြည့်ရမှာဘယ်သူတော့ဆိုကိုယ့်အကိုရပ်တန့်ရပ်တန့်ပြစ်လိုက်တဲ့အခါကျတော့မှ
အဲ့ဒီအစားထိုးကုသိုလ်နဲ့အလောဘဆိုတဲ့ဒီဒါနကောင်းမှုကိုဖြစ်စေတတ်တဲ့အလောဘဆိုတဲ့ကုသိုလ်တရားတွေအဒေါသဆိုတဲ့မေတ္တာတရားတွေအမောဟဆိုတဲ့အသိပညာတွေနဲ့ကိုယ်စိတ်ကိုဖြောင့်ပြီးတော့ကိုယ်တိုင်ပြင်လိုက်ရမှာအဲ့ဒါလို့ပြင်လိုက်တာကိုပဲအတ္တရဲ့အတ္တနောနာထောလို့ပြောတာအဲ့တော့ကိုပြင်လို့ကိုရလာတဲ့ကုသိုလ်ကဘယ်သူ့ကိုအကျိုးပေးတယ်ကိုပဲအကျိုးပေးမှာကိုစားတဲ့အစားအစာကျမ်းမာစေတာဆိုတာဘယ်သူ့ကိုကျမ်းမာစေတာကိုပဲကျမ်းမာစေကိုမတည့်တာစားလို့ရှိရင်ယောဂဖြစ်ပြီးခံရမှာဘယ်သူတော့ကိုပဲလေအဲ့ဒါကိုဆိုလိုတာအင်မတန်မှလက်တွေ့ကြတယ်မြတ်စွာဘုရားရဲ့အဆုံးအမစကားလူတိုင်းဟာသုတ်တန်တစ်ခုမှာမြတ်စွာဘုရားဟောတယ်ကိုချစ်တယ်လူတွေကကိုချစ်တယ်လို့ဆိုလို့ရှိရင်ကိုပြုပြင်ပြီးတော့လောဘဒေါသမောဟစတဲ့ကိလေသာအညစ်အကြေးတွေကိုယ်တဏ္ဍာမှာမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်အဲ့ဒါမှကိုချစ်ရရောက်မယ်။ဘာဖြစ်လို့တော့ဆိုရင်လောဘဒေါသမောဟဆိုတဲ့တရားတွေဟာကိုယ်တဏ္ဍာမှာဖြစ်လာရင်ကောင်းကျိုးချမ်းသာမပေးဘူးအဆိုးကျိုးပဲပေးမှာပဲထုံးတယ်ဆိုးကျိုးပဲပေးမှာလောကလူတွေဟာကျမ်းမာခြင်းနဲ့ကိုကျမ်းမာရေးကောင်းခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်တွေဟာမတည့်တာကိုရှောင်ကြရမှာပဲမတည့်တာရှောင်တဲ့အခါမှာမိမိနဲ့တင့်တော်တဲ့တပ္ပယဖြစ်တဲ့အစာအာဟာရကိုစားသုံးမှကျမ်းမာရေးဆိုတာဖြစ်မှာကျမ်းမာရေးတဲ့ခြင်းနဲ့မတည့်တာတွေစားတယ်စီးကြိုရှိပါရဲ့သားနဲ့အချိုမရှောင်နိုင်လို့စားတယ်ဟောသွေးတို့ရှိပါရဲ့သားနဲ့ငပိကြိုက်လို့စားတယ်စသဖြင့်ပေါ့ယောဂဖြစ်စေနိုင်တဲ့အစာတွေစားပြီးတော့ကျမ်းမာခြင်းနဲ့ဆိုလို့ဖြစ်နိုင်မှာမဟုတ်ဘူးပေါ့ဒါတွေကိုပြောတာအတ္တဟိအတ္တနောနာထောဆိုအဲ့တော့ကိုယ်အနေနဲ့သိအောင်တော့လုပ်အောင်ကိုယ်မှာဘာယောဂရှိတယ်သိအောင်လုပ်အောင်ရှိလာတဲ့ယောဂကိုဘာတွေနဲ့ဘယ်လိုနေထိုင်ရမလဲဘယ်ဆေးတောင်းရမလဲဘယ်အစားအစာရှောင်ရမယ်ဘယ်အစားအစာစားရမယ်ဆိုတာကိုသိအောင်လုပ်ပြီးတော့လိုက်နာတဲ့အပိုင်းကြတော့ကိုနဲ့တာသက်ဆိုင်တယ်လို့ဒီလိုဆိုလို့တယ်ပေါ့ဒါကြောင့်ဘုရားကိုကိုးကွယ်ရတဲ့ဆိုဒီမှာမြတ်စွာဘုရားရဲ့အဆုံးအမကိုရဖို့အတွက်အဲ့ဒီအဆုံးအမရရှိလာခြင်းဟာလမ်းဖြောင်းပြီးတော့ကောင်းမှုတွေကိုယ်တဏ္ဍာမှာတိုးတက်ခြင်းအကြောင်းဖြစ်တယ်ဒါကြောင့်မို့လို့ရဗုဒ္ဓရဲ့အဆုံးအမကိုယုံကြည်ကြတဲ့မျိုးကောင်းသားမျိုးကောင်းသမီးတွေမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာလက်တွေ့ကြပြီးလူတိုင်းကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့အဆုံးအမဩဝါဒတွေဒါဖြစ်တယ်။ပုညဝိတန္တကုသလဝိတန္တတုတ်မှာမြတ်စွာဘုရားစကားလေးသုံးလုံးကိုနဲ့ဟောထားတယ်။အေးလောကမှာတဲ့ကုသိုလ်မြစ်ကြီးတွေစီးဆင်းပြီးတော့ကောင်းကျိုးချမ်းသာရစေနိုင်တာတွေရှိတယ်။အဲဒါကြောင့်မို့ကုသိုလ်တွေကိုယ်တဏ္ဍာမှာမပြတ်ဖြစ်နေအောင်လုပ်လို့ဒီအသုံးကိုသုံးတာပုညဝိတန္တကုသလဝိတန္တဒုက္ခတဟာရအဲ့ဒီကုသိုလ်ကောင်းမှုဆိုတာတွေကကိုယ်တဏ္ဍာမှာဖြစ်ပြီဆိုရင်ဘာကိုယူဆောင်လာတော့ဆိုချမ်းသာကိုယူဆောင်လာလောကလူတွေကချမ်းသာကိုလိုချင်တာအေးလောကလူတွေအလုံးလုံးကြတယ်အဲ့ဒီလုပ်ငန်းကဘာကိုယူလာတော့ဆိုငွေကြေးတွေကိုယူလာနော်ဒီအလုပ်လုပ်လို့ရှိရင်ဒီအလုပ်ကငွေကိုကိုယ့်ကိုရစေတယ်ငွေတွေရလာတယ်ထို့တူပဲကုသိုလ်ကောင်းမှုလုပ်တာဟာကုသိုလ်ကောင်းမှုကဘာကိုရစေတာတော့ဆိုချမ်းသာကိုရစေတာပဲလုပ်ငန်းဒီငွေကြေးတနာကိုယူဆောင်လာသလိုကုသိုလ်ကောင်းမှုကလည်းချမ်းသာဒုက္ခကိုကိုယ်စီယူဆောင်လာမှာပဲလို့ဒီအဓိပ္ပာယ်ကိုဟောတာနော်ဒုက္ခတဟာရချမ်းသာရဲ့အကြောင်းဖြစ်တယ်သို့မဟုတ်ချမ်းသာကိုယူဆောင်လာတတ်တယ်အဲ့ဒီလိုကုသိုလ်တွေဟာကိုယ်တဏ္ဍာမှာမပြတ်ဖြစ်နေမယ်ဆိုလို့ရှိရင်အတိုင်းအတာမရှိလောက်အောင်အမြဲတမ်းကြီးမားတဲ့ကုသိုလ်တရားတွေကိုယ်တဏ္ဍာမှာဖြစ်ပွားစေရအောင်ဘယ်လိုကုသိုလ်မျိုးတွေလုပ်ရမလဲဆိုတာဒီသုတ်တံပထမသုတ်ဒုတိယသုတ်တတိယသုတ်အနေနဲ့သုံးသုတ်ဟောတာအဲ့ဒီသုံးသုတ်လုံးကိုပေါင်းစပ်ပြီးတော့ဒီကနေ့ညနာယူမှတ်သားကြရမှာပေါ့အဲ့တော့ဒီသုံးသုတ်မှလာတဲ့ကျင့်စဉ်တွေအကုန်လုံးကျင့်တာပဲဖြစ်စေတစ်ခုစီကျင့်တာပဲဖြစ်စေ
မြတ်စွာဘုရားကတော့တသုတ်တသုတ်မှာ၄ခုဟောတယ်တစ်ခုဟာကုသိုလ်မြစ်ကြီးတစ်စင်းလို့ပဲမှတ်ရမှာပဲအမြဲကုသိုလ်တွေရနိုင်တဲ့အရာ၄ခုဆိုပြီးတော့ဒီလိုဟောတာနော်ဥပမာပေးလိုက်သေးတယ်ပင်လယ်တွေကရေတွေဟာကာလနဲ့တွက်ခွက်နဲ့တွက်ပြီးတော့ချင်းချင်းလို့မရနိုင်တယ်လို့ပဲတဲ့ဒီကုသိုလ်ကောင်းမှုတွေဟာလည်းပဲအတိုင်းအတာတစ်ခုကန့်သက်ပြီးတော့ပြောလို့မရဘူးလို့ဆိုဘယ်လောက်ကျေနပ်စရာကောင်းကျိုးချမ်းသာကိုဖြစ်စေတတ်တဲ့ကုသိုလ်တရားတွေကိုယ်တဏ္ဍာမှာစင်စစ်မပြတ်ဖြစ်လာအောင်အကြောင်းတရားတွေကိုစီးပူးအထောက်ကြရမှာဖြစ်တယ်ပေါ့အဲ့တော့ဒီသုတ်တန်၃ခုမှာအဘိဓမ္မာ၃လို့ဘာယုဒ္ဓနိကေမှာမြတ်စွာဘုရားဟောထားတဲ့ကုသိုလ်ဒီသုတ်တန်၃ခုမှာ1 2 3လို့ဆိုတဲ့အချက်၃ချက်ကတော့တူတူပဲနံပါတ်၄ကိုတစ်မျိုးစီပြောင်းလဲပြီးတော့မြတ်စွာဘုရားဟောထားတယ်အဲ့တော့ပထမဆုံးကိုယ်တဏ္ဍာမှာကုသိုလ်တွေစင်စစ်မပြတ်အရှိန်အဟုန်ကြီးနဲ့ကိုယ်တဏ္ဍာမှာကုသိုလ်တွေဖြစ်ဖို့ဟာဘာရှိရမှာလဲဘယ်ကုသိုလ်မျိုးလဲလို့ဆိုဗုဒ္ဓေအဝိစ္စပတာဒေနသမဏဂတောမြတ်စွာဘုရားဗုဒ္ဓေသစ္စာလေးပါးကိုသိတော်မူတဲ့မြတ်စွာဘုရားအပေါ်မှာအဝိစ္စပတာဒေနအသိဉာဏ်ဖြင့်သက်ဝင်ကြည်ညိုခြင်းလို့ဆိုတဲ့ပညာတတ်တာနဲ့သမဏဂတောပြည့်စုံရမယ်လို့ဆိုလို့အဲ့တော့မြတ်စွာဘုရားကိုယုံကြည်တာတရားနဲ့တင်ယုံကြည်ရမှာမဟုတ်ဘူးပညာနဲ့ယုံကြည်ဖို့လိုတယ်နော်ပညာဆိုဒီမှာတကယ်ကိုအလေးနဲ့စဉ်းစားပြီးတော့ဘုရားပေါ်မှာကျင့်တတ်တဲ့အသိနဲ့ကိုးကွယ်တာမျိုးဒီလိုဆိုလို့တယ်ပေါ့အပေါ်ယံကိုးကွယ်တာနဲ့အသိပညာနဲ့ကိုးကွယ်တာမတူဘူးအပေါ်ယံကိုးကွယ်မှုကပြောင်းလဲလွှဲတယ်ပေါ့ယုံကြည်မှုဆိုတာခိုင်မြဲတာမဟုတ်ဘူးအသိပညာနဲ့ကြမှာခိုင်မြဲတယ်လောကအသိပညာရှိလာပြီဆိုမှယုံကြည်တဲ့တရားဟာဆုံးဖြတ်ချက်ချနိုင်တဲ့အရာတစ်ခုဖြစ်သွားတယ်လောကမှာဒီကနေ့ပြောနေကြတဲ့ယုံကြည်မှုဆိုတာ faith ဆိုတဲ့ယုံကြည်မှုက blind faith ရှိတယ်မျက်ကန်းယုံကြည်တာမျိုးတွေလည်းရှိတယ်လေကြိုးကြောင်းစီလျော်မှုမရှိလည်းပဲယုံတယ်ဆိုတာဖြစ်တယ်မြတ်စွာဘုရားကိုယုံတာဟာအဲ့ဒီပုံစံနဲ့ယုံတာမဟုတ်ဘူးအသိဉာဏ်နဲ့ယုံတာလက်ခံတာအသိဉာဏ်ရှိနဲ့ယုံကြည်လက်ခံတာစိတ်ကြည်နူးမှုဖြစ်စေအဲ့တော့ဘုန်းကြီးတို့တွေကိုယ်ဝယ်စိတ်ကပ်နေတဲ့မြတ်စွာဘုရားဗုဒ္ဓသစ္စာလေးပါးအမှန်တရားကိုသိတယ်အဲ့ဒါလို့အမှန်တရားသိတာဘယ်လိုကြောင့်သိလာတာလဲဆိုတာဂုဏ်တော်တစ်ပါးစီရဲ့အဓိပ္ပာယ်လေးကိုအချင်းချင်းကြည့်လိုက်မြတ်စွာဘုရားကိုအာရုံပြုလိုက်တိုင်းပဲပြောမပြနိုင်လောက်အောင်များပြားလာတဲ့ခုံတွေရှိတော့လေဘုန်းကြီးတွေဗုဒ္ဓဘာသာဝင်သူတော်စင်တွေအားလုံးလောက်နှုတ်တက်နေကြတဲ့ဣတိပိသောမှာပါတဲ့ခုံတော်လေးတွေပဲကြည့်အောင်ဒီခုံတော်တွေဟာတာမန်ပုဂ္ဂိုလ်တွေရနိုင်တဲ့အရေးချင်းတွေမဟုတ်ဘူးအရဟံဆိုတဲ့စကားလုံးလေးတစ်ခုကိုကြည့်လိုက်စကားလုံးလေး၃လုံးပဲရှိတယ်အဲ့ဒီအရဟံဆိုတဲ့စကားလုံးကိုကြည့်လိုက်မယ်ဆိုရင်အရဟလို့ဆိုလို့ရှိရင်ရဟဆိုတာစိတ်ွယ်ရအဆိုတာမရှိဘူးမြတ်စွာဘုရားဟာတခြားပုဂ္ဂိုလ်တွေလိုစိတ်ွယ်ရမှာတိတ်တိတ်ပုံမဟုတ်တာလုပ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့ဒီလိုဆိုလို့တယ်နော်လောကမှာလူကြီးလူကောင်းလို့ဆိုတဲ့ပုဂ္ဂိုလ်တွေဟာသူမသိတိတ်တိတ်ပုံမဟုတ်တာတွေလုပ်တာတွေရှိတယ်ပေါ့နောက်ကြရင်ဘူးပေါ်သလိုပေါ်လာလို့ရှိရင်မဟာအဆက်တော်ကွဲကြတယ်လေမြတ်စွာဘုရားမှာအဲ့ဒါလိုဘူးပေါ်စရာပေါ်သလိုပေါ်တာမျိုးတခုမှမရှိဘူးအဲ့တော့အရဟစိတ်ွယ်ရ၌တောင်မကောင်းဘူးမလုပ်ဘူးဆိုလို့မြတ်စွာဘုရားမှာစိတ်ွယ်ရမရှိဘူးလို့ပြောတာဟာဒီတဲ့ကျေနပ်စရာကောင်းပါလောကမှာလူကြီးလူကောင်းလို့ဆိုတဲ့ပုဂ္ဂိုလ်တွေစိတ်ွယ်ရကြမဟုတ်တာလုပ်နေတာတွေအများကြီးရှိတယ်မြတ်စွာဘုရားကြတော့စိတ်ွယ်ရလို့သတ်မှတ်တာကိုသူ့မှာမရှိဘူးအဲ့တော့စိတ်ွယ်ရလုပ်တယ်ဆိုတာမရှိဘူးဆိုတော့လုံးဝဖြူစင်တယ်လုံးဝတန်ရှင်းစင်ကြယ်တဲ့ပုဂ္ဂိုလ်များဆိုတာထင်ရှားတယ်ပေါ့ဒီလိုဆိုလိုတာနော်ဒါတမန်ပုဂ္ဂိုလ်တွေရနိုင်တဲ့အရေးချင်းမဟုတ်ဘူးလောကလူတွေအများစုဟာတိတ်တိတ်ပုံမကောင်းတာလုပ်လို့ရှိကြတယ်လူရမှာလူရှိမှဟန်ဆောင်တော်လဲကြွယ်ရမှာကြတော့မဟုတ်တာလုပ်တတ်တယ်ဒီလိုရှိတယ်ပေါ့အေးမြတ်စွာဘုရားကြတော့နာရဟောကရောတိပါပါနေတယ်စိတ်ကြွယ်ရမှာတောင်မကောင်းတာမလုပ်ဘူး
တရဝရီအကျိုးရှိအောင်လေမြတ်စွာဘုရားကမင်းတို့ကစိတ်ကြွယ်ရလို့ထင်နေပေမဲ့တကယ်စိတ်ကြွယ်ရဆိုတာမရှိဘူးတဲ့နတ္ထိလောကေရဟောနာမပါပကမ္မံပကရုပ္ပတောမဟုတ်တာလုပ်တဲ့ပုဂ္ဂိုလ်မှာတဲ့လောကမှာစိတ်ကြွယ်ရဆိုတာမရှိပါဘူးဘယ်သူမှမသိဘူးရှိုးဝက်တဲ့နေရာဆိုတာခုပြောကြတယ် top secret ဆိုထိတ်တန်းရှိုးဝက်ဘယ်ထိတ်တန်းရှိုးဝက်ဟုတ်လဲပေါက်နေပြီနော်ကိုယ်တိုင်သိတယ်ဆိုရင်ပေါက်နေပြီလေရှိုးဝက်ချက်ဆိုတာဘယ်တော့မှမရှိဘူးရှိုးဝက်ချက်တွေအကုန်ပေါက်တာကဘာမှာထိတ်တန်းရှိုးဝက်ချက်ကြီးတွေအကုန်ပေါက်တာပဲမဟုတ်လားတိတ်တိတ်ပုံမဟုတ်တာလောက်တိုင်းပေါက်လာတာဒီလိုဆိုလို့မြတ်စွာဘုရားကဘာကြောင့်ထိတ်တန်းလျှို့ဝှက်ချက်ဆိုတာမရှိတာလဲလို့ဆိုအတ္တတိပုရိသဇာနာတိကိုယ့်အကိုသိတယ်လေကိုမဟုတ်တာကိုယ့်အကိုသိအဲ့တော့ကိုယ့်အကိုလျှို့ဝှက်လို့ရမလားမရဘူးနံပါတ်1ကိုယ့်အကိုလျှို့ဝှက်လို့မရကိုယ့်အကိုလျှို့ဝှက်လို့မရလို့ကိုယ်ကစိတ်ကြွယ်ရလို့ထင်းနေပေမဲ့လို့ကိုယ်မှာချောင်းကြည့်နေတဲ့မျက်လုံးတွေကအများကြီးပြပင်အိုင်းလို့ခေါ်တယ်ချောင်းကြည့်နေတဲ့မျက်လုံးဆိုတာအကောင်းပလောင်မမြင်ရဘဲနဲ့ကြည်နေတာတွေအများကြီးလေလောကမှာပုံပန်းတရံမပေါ်ဘဲနဲ့ကိုယ်အနိနာမှာရောက်နေတဲ့နတ်တွေဆိုတာမရှိနိုင်ဘူးလားရှိနိုင်တယ်အများကြီးရှိတယ်ကိုကတော့ကိုတယောက်တည်းလို့ထင်တယ်မဟုတ်ဘူးကိုနားမှာရှိနေတယ်အဲ့ဒါတွေကိုမသိဘူးကိုမသိတော့ကိုစိတ်ကြွယ်ရလို့ထင်နေတယ်အဲ့ဒါကြောင့်မို့မြတ်စွာဘုရားဟောတာမင်းကစိတ်ကြွယ်ရလို့ထင်နေပြီမဲ့လို့တဲ့အတ္တတိပုရိသဇာနာဟိမင်းမမင်းသိနေတာပဲတဲ့ဘယ်စိတ်ကြွယ်ရဟုတ်တယ်ကိုယ့်ကိုသိနေတယ်ယတိကာဟတိဝါနဝါဟုတ်တာလှုပ်တယ်မလှုပ်ဘူးဆိုတာကိုယ့်ကိုသိတယ်ကိုယ့်ကိုသိနေတာကိုကဘယ်သူမှမသိဘူးလို့ပြောလို့မရဘူးကိုသိနေပြီဒါကိုသိတာကသိကြတယ်ဒီတဲ့ပဲတကောဣတိဘနဲ့ပြည့်စုံတဲ့နတ်တွေသိပဲသူတော်ဘာစိတ်အကြံစီကိုသိနိုင်တဲ့သူတော်စင်ပုဂ္ဂိုလ်တွေကသိမယ်ဘယ်သူဘာလုပ်နေတယ်ဆိုတာသိနိုင်တယ်အဲ့ဒါကြောင့်မလို့လောကကြီးကစိတ်ကြွယ်ရမရှိဘူးဆိုတာမြတ်စွာဘုရားမှာဒီစိတ်ကြွယ်ရမှာမကောင်းမှုလုံလောက်အောင်ကိုပဲသူ့မှာကိလေသာဆိုတာမရှိတော့အဲ့ဒါကိုရည်စူးပြီးတော့အရဟံလို့ဒီလိုဆိုတာအလွန်ကျင့်တတ်စရာကောင်းတဲ့မြတ်စွာဘုရားရဲ့ဂုဏ်ကြီးတခုအဲ့ဒီလိုအဓိပ္ပာယ်နားလည်ပြီးတော့အရဟံဆိုတာတကယ်ကိုဒီလိုထူးခြားတဲ့ဂုဏ်ကြီးပါလားလို့ဆိုစိတ်ထဲမှာကျင့်တတ်ပြီးတော့ကြည်ညိုလေးစားတာကိုအဝိဇ္ဇပတာရလို့ခေါ်တယ်နော်ကျင့်တတ်တဲ့ကြည်ညိုမှုကျင့်တတ်တယ်အဲ့ဒါလိုကျင့်တတ်လောက်အောင်ကြည်ညိုမှုရလာဒီလိုဘုရားပေါ်မှာစိတ်ထဲမှာကြည်နူးကြည်နတ်နေမှုဟာအဝိဇ္ဇပတာရအဲ့ဒီအဝိဇ္ဇပတာရဆိုတဲ့ဘုရားပေါ်မှာကျင့်တတ်မှုကြည်နူးမှုနဲ့ဘုရားကုံကိုအာရုံပြုပြီးတော့စိတ်တွေမှာပီတိဖြစ်မှုဟာအတိုင်းအတာတစ်ခုအရာအမှန်တန်ကြီးမားတဲ့ကုသိုလ်ကြီးပဲလို့ဒီလိုဟောတာအဲ့ဒီကုသိုလ်ဟာမပြတ်စီးဆင်းနေတဲ့မြစ်ကြီးလိုပဲဒီကုသိုလ်ရဲ့အကျိုးအရှိန်အောဟာအမှန်တန်မှကြီးမားလို့ဒီကုသိုလ်ရဲ့အကျိုးကိုမြစ်ထဲကရေတွေကိုခါလန်နဲ့ခြင်တွက်ပြီးပြောလို့မရတယ်လို့ပဲဒီကုသိုလ်ရဲ့အကျိုးကိုပြောလို့မရဘူးဒါကြောင့်မို့ကိုယ်တဏ္ဍာမှာကုသိုလ်တရားမပြတ်ဖြစ်ပွားနေအောင်ဒီမြတ်ဗုဒ္ဓရဲ့ဂုဏ်နဲ့ပတ်သက်ပြီးတော့စဉ်းစားဉာဏ်နဲ့တရားနဲ့လွှမ်းခြုံပြီးတော့ဒီတတ္ထာနဲ့ဉာဏ်နဲ့ပြည့်စုံအောင်ကြိုးစားပါလို့ဒီလိုပြောတာနော်အဲ့ဒါလို့ကြိုးစားလာကျမ်းမြင့်ပြောရလို့ရှင်ဒါအာရဟံရဲ့ဂုဏ်တော်နော်နောက်တစ်ခုကတော့ဒီမကောင်းမှုအဟုသို့ဟူသည်မြတ်စိတ်ကြွယ်ရတောင်မလုပ်ဘူးနောက်တစ်ခါကိလေသာတရားတွေအလုံးဖယ်ရှားပြီးသားဖြစ်တယ်အဲ့ဒီလိုကိလေသာတရားတွေအလုံးဖယ်ရှားနိုင်လို့သမ္မာသမ္ဗုဒ္ဓလောကမှာသိเสียရှိတဲ့အမှန်တရားတွေကိုကိုယ်ပိုင်ဉာဏ်ဖြင့်သိတယ်ကိုယ်ပိုင်ဉာဏ်ဖြင့်သိလို့ဝိဇ္ဇာစရဏတမ္ပန္နောအသိဉာဏ်နဲ့လည်းပြည့်စုံတယ်အသိဉာဏ်နဲ့ပြည့်စုံမှုအကျင့်တရားလည်းကောင်းတယ်ကိုယ်ကျင့်တရားလည်းကောင်းတယ်အသိဉာဏ်လည်းရှိတယ်ဆိုတဲ့ပုဂ္ဂိုလ်ဟာအာကိုတိုက်တဲ့ပုဂ္ဂိုလ်အဆုံးအမမှန်ကန်တဲ့အဆုံးအမကိုဟောတယ်လို့မတန်အာကိုတိုက်တဲ့ပုဂ္ဂိုလ်သူကတော့ကိုယ်ကိုယ်တိုင်ကျင့်သုံးပြီးတော့ပေါက်ရောက်သွားတယ်အောင်မြင်သွားတယ်အပြောတက်မဟုတ်ဘူးအောင်မြင်ပေါက်ရောက်ပြီးသားပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်အသိနဲ့ပတ်သက်လာလို့ရှင်လောကဝိတုလောကအကြောင်းကိုဂုဏ်သိတယ်လူတယောက်ရဲ့အကြောင်းကိုလည်းပဲရသော်ဘုရားဟာသိခြင်းလို့ကြည်လိုက်တာနဲ့တပြိုင်နက်လူရဲ့စိတ်ကိုဒီအမျိုးပေါင်း16မျိုးခွဲခြားပြီးတော့သိနိုင်တယ်စိတ်တ ानु ပဒနာအခါမှာကြည့်မယ်ဆိုရင်သ
တာရာဂစိတ်တို့ဝိတရာဂစိတ်နဲ့အဲ့ဒါလို့အမျိုးပေါင်း16ခုရှိတယ်လူတယောက်ကိုမြတ်စွာဘုရားတရားဟောတော်မယ်ဆိုလို့ရှိရင်ဘလောက်ပဲများတဲ့ပရိသတ်ပဲဖြစ်ဖြစ်အဲ့ဒီပရိသတ်ထဲမှာပါတဲ့ပုဂ္ဂိုလ်ရဲ့စိတ်နေသဘောထားတွေကိုအကုန်လုံးမြတ်စွာဘုရားသိချင်တဲ့ပုဂ္ဂိုလ်ရဲ့စိတ်နှလုံးသားကိုဖောက်ထွင်းပြီးတော့သိနိုင်စွမ်းရှိတယ်ပေါ့ဒါကြောင့်မို့ဘုရားဟောလိုက်တဲ့တရားဟာအခုခေတ်စကားနဲ့ပြောရင်ဟတ်ထိတယ်လို့ပြောတာနှလုံးသားကိုထိသွားတယ်အဲ့ဒါလောက်ထိအောင်စွမ်းရည်တတ္တိရှိတယ်လို့ဆိုတာလောကဝိတုလောကအကြောင်းသိတယ်ပေါ့လောကအကြောင်းသိလို့အနုတ္တရပုရိသဓမ္မတာရတိဆုံးမဟောကြားတဲ့နေရာမှာတော့အတော်ဆုံးပဲတဲ့ဒါကြောင့်မို့တတ္ထရိဝမနုဿန္တာလောကမှာရှိတဲ့လူတွေမကနတ်တွေရဲ့ပါခေါင်းဆောင်ဆရာကြီးဖြစ်တယ်ဘုရားသစ္စာလေးပါးကိုသိအောင်ပြောပြနိုင်တယ်ဘဂဝါဘုံကံပါရမီနဲ့လည်းပြည့်စုံတဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်များဖြစ်တယ်လို့ဒီအရေးချင်းတွေဟာတာမန်ပုဂ္ဂိုလ်တွေရတဲ့အရေးချင်းမဟုတ်ဘူးဖះလို့ဆိုတဲ့ပုဂ္ဂိုလ်တွေဟာဒီအရေးချင်းရှိရလားလို့ဆိုတာစစ်ဆေးဖို့လိုတယ်ပေါ့ဒီအရေးချင်းမရှိဘဲနဲ့ဖះဆိုတာမဖြစ်ဘူးအဲ့ဒီအရေးချင်းမျိုးတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုသာလဲဖះလို့ပြောတာ။အော်ဖះတဆူရဲ့အရေးချင်းဆိုတာလူသားတွေကပုဂ္ဂိုလ်တူမှာအခုလိုကြီးမားလာတဲ့အရေးသွေးတွေနဲ့ပြည့်စုံတာပါလားလို့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်တွေအခုလက်ရှိဖះကိုသာပြောတာမဟုတ်ဘူးဘယ်ခေတ်ဘယ်ကာလဘယ်ကဘာမှာပေါ်တဲ့ဖះပဲဖြစ်ဖြစ်ဒီအရေးချင်းတွေကြီးပဲဒီလိုဆိုလိုတာနော်အဲ့ဒီလိုအရေးချင်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုလေးစားတဲ့ကြီးညိုတဲ့အသိဉာဏ်နဲ့သိပြီးတော့ကြီးညိုတဲ့ဆုံးဖြတ်နိုင်တဲ့တရားတရားရှိနေပြီဆိုရင်ကုသိုလ်တရားတွေဟာဖြစ်ပွားနေမှာပဲလို့ဒါကတခုအဲ့ဒီလိုဘုရားပေါ်မှာကြီးညိုတဲ့စိတ်ဓာတ်တွေရှိနေလို့ရှိရင်ကိုယ်တဏ္ဍာမှာကုသိုလ်မြစ်ကြီးဟာစီးနေတယ်လို့ဒီလိုပြောနောက်တစ်ခါထိုဘုရားကအမှန်တရားတွေကိုဟောကြားခဲ့တယ်အဲ့ဒီဟောကြားတဲ့အမှန်တရားတွေဟာသူကိုယ်တိုင်ကနေဘာပြောလဲသွဲခါတော်ဘဂဝတာဓမ္မောမှန်မှန်ကန်ကန်ဟောတယ်တဲ့အကြောင်းနဲ့အကျိုးနဲ့မှန်ကန်စီလျော်အောင်ဟောတယ်အဲ့ဒီလိုမှန်မှန်ကန်ကန်ဟောထားတဲ့တရားနော်တန်ဒိဋ္ဌိကောပုဂ္ဂိုလ်တိုင်းဟာကိုယ်ပိုင်ဉာဏ်နဲ့မြင်လို့ရကြည့်လို့ရဘုရားဟောထားတဲ့တရားဓမ္မဟာဘုရားကသာဟောတာကျန်တဲ့လူတွေသိခွင့်မရှိဘူးဆိုတာမဟုတ်ဘူးအားလုံးဟာသိနိုင်တယ်အဲ့ဒီလိုသိတာဟာဘယ်အတိုင်းတာအထိစောင့်ဆိုင်ရမလဲဆိုအကာလိကောစောင့်ဆိုင်เสียမလို့ဘူးအိပတိကောတကယ်အစစ်မှန်ဖြစ်လို့လာစမ်းမှာလှုပ်ချစမ်းမှာဒီတရားလေးနှလုံးသွင်းကြည့်စမ်းမှာလို့လူတိုင်းကိုဖိတ်ခေါ်ပြနိုင်တာဖြစ်သောကြောင့်အိပတိကောဩပနိကောကိုယ်စိတ်ထဲအခုရောက်အခုငြိမ်းချမ်းလို့အခုချက်ချင်းဒီတရားကိုစိတ်ထဲကနေနှလုံးသွင်းလိုက်ပါနှလုံးသွင်းလိုက်တာနဲ့ချက်ချင်းပြည့်ပြောက်သွားနိုင်တယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားရဲ့အဆုံးအမတရားတွေဟာလက်တွေ့အလွန်ကြပြီးတော့အစစ်မြင့်တဲ့မက်ဖို့နိဗ္ဗာန်ဆိုတာတွေကြတော့ပစ္စတံဝေရိတဘောဝိညုဟိအသိပညာလုံလောက်တဲ့ပုဂ္ဂိုလ်မှကိုယ်တိုင်လက်တွေ့သိနိုင်တယ်လို့ဒီလိုခေါ်တာအသိပညာမလုံလောက်သေးလို့နိဗ္ဗာန်ပဲနေမှမသိဘူးမက်ဆိုတာဘယ်လိုမှမသိဘူးဖို့ဆိုတာဘယ်လိုမှမသိဘူးဆိုတာဟာအသိဉာဏ်ကိုမှမလုံလောက်သေးဘူးလို့ဆိုလို့တော့ကြည့်လိုက်မူလရန်သင်နေတဲ့ကလေးတယောက်ဟာတက္ကသိုလ်ပညာရပ်ကိုဘယ်လိုလုပ်သိမသိနိုင်သေးဘူးပေါ့တနေ့ကျတော့မူလရန်ပညာပြီးတော့အလယ်တန်းပြီးတော့ထက်တန်းသင်ပြီးတော့သွားတဲ့အခါတက္ကသိုလ်ပညာရပ်သူသိနိုင်သွားတယ်လေထို့တူပဲမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာအဆင့်လိုက်သွားတော့နောက်ဆုံးမှာအစစ်မြင့်တဲ့တရားကြတော့မိမိတို့ကိုယ်တိုင်အသိပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေမှသိနိုင်တယ်ဆိုတာဒါဟာတဘာဝအမတန်မှကြတဲ့အရာတစ်ခုပဲမြတ်စွာဘုရားရဲ့တရားတော်တွေဟာအခုလိုထူးခြားတဲ့အည်သွေးတွေစစ်မှန်တဲ့အည်သွေးတွေရှိတယ်လို့သိတာကိုဓမ္မေအဝိစ္စပတာရိဏသမဏဂတောတရားကုံကိုအာယုံပြုပြီးတော့တကယ်ဟုတ်တာပဲဒေါသဖြစ်နေတဲ့အချိန်လေးမှာတိခဏ်ချင်းခွင့်လွှတ်ခြင်းနဲ့လုံးလိုက်ရင်အေးသွားတယ်လောဘဖြစ်နေတဲ့အချိန်မှာအလုံးဟာသင်္ခါရတရားတွေပဲဘယ်အရာမှမမြဲဘူးဆိုတာလေးတွေးလိုက်လို့ရှိရင်လောဘကိုလျှော့ချနိုင်သွားတယ်အဲ့ဒါလို့အကုသိုလ်တရားတွေကိုလျှော့ချဖို့မြတ်စွာဘုရားရဲ့အဆုံးအမတရားကိုနှလုံးသွင်းလိုက်တာနဲ့ချက်ချင်းရော့ကြပြီးနောက်ဆုံးမှာပျောက်ကွယ်သွားနိုင်တဲ့အထီအောင်ဆွမ်းဆောင်နိုင်မှုဆိုတာကိုယ်တိုင်သိရှိနားလည်လာနိုင်တယ်ပေါ့ဒါကြောင့်မို့
တရားဟာတကယ်စစ်မှန်ပါပေတယ်တချို့တွေတရားနာရင်နဲ့စိတ်ထဲမှာကြည်နူးပြီးတော့နော်အရင်ကတရားနဲ့ပတ်သက်ပြီးသဘောမပေါက်တာတွေသဘောပေါက်လာပြီဆိုလို့ရှိရင်အတိုင်းအတာမသိပီတိတွေဖြစ်ကြတယ်ပေါ့ပီတိတွေဖြစ်လာတာလက်တွေ့ကိုသိရတဲ့အသိဉာဏ်ကြောင့်ဖြစ်တာအဲ့ဒါမျိုးကိုဓမ္မေအဝိစ္စပတာရိဏသမဏကေတောတဲ့တရားနဲ့ပတ်သက်ပြီးတော့နှစ်ကာယုံကြည်လက်ခံလာခြင်းဟာအင်မတန်ကြီးမားတဲ့အရှိန်ရှိတဲ့ကုသိုလ်တွေရရှိနေခြင်းပဲဖြစ်တယ်။ဟောကုသိုလ်ရဖို့ရအတွက်ဖះနဲ့ပတ်သက်ပြီးတော့အဝိစ္စပတာရတရားနဲ့ပတ်သက်တဲ့အဝိစ္စပတာရဒါတွေရှိဖို့လိုတယ်လို့ဆိုလို့ဒါကိုဒုတိယမြစ်ကြီးအနေနဲ့မြတ်စွာဘုရားဟောတယ်။တခါတတိယအနေနဲ့ဘာဟောတော့ဆိုမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုပြည့်စုံလိုက်နာကျင့်သုံးပြီးတော့တရားကိုသိရှိသွားကြလို့တဏှာဥကလွတ်သွားကြတဲ့ယဟန္တာပုဂ္ဂိုလ်တွေအရိယာပုဂ္ဂိုလ်တွေအဲ့ဒီအရိယာပုဂ္ဂိုလ်တွေကြည့်လိုက်မလားအရိယာပုဂ္ဂိုလ်တွေဟာအခုလိုဖြစ်လာအောင်မလုပ်ကြလဲသုပ္ပတိပန္နောကောင်းကောင်းကျင့်ကြတယ်မဂ္ဂင်၈ပါးကျင့်တရားကိုမှန်ကန်တဲ့နိလန်းနဲ့ကျင့်ကြတယ်ဥစုပฏิပန္နောလိန်ညာပြီးတော့ဟန်ဆောင်လုပ်တာမဟုတ်ဘဲနဲ့ဖြောင့်မတ်တဲ့စိတ်ဓာတ်နဲ့ကျင့်ကြတယ်ညာယပฏิပန္နောနိဗ္ဗာန်လမ်းကြောင်းပေါ်ရောက်သည့်ထီအောင်ကျင့်ကြတယ်တာမိစိတ်ပฏิပန္နောမဲ့ဖို့နဲ့သင်လျော်တဲ့အကျင့်မျိုးကျင့်ကြံကြိုးကိုအားထုတ်ကြတယ်ဆိုတော့အဲ့ဒီလိုကျင့်ကြံကြိုးကိုအားထုတ်နေကြတာဟာဒီအားထုတ်နေကြတဲ့အခိုက်မှာလည်းပဲကျင့်တတ်စရာကောင်းတယ်တကယ်တရားဓမ္မနဲ့ပြည့်စုံနေကြတယ်လို့စိတ်ထဲမှာယုံကြည်လာတာဟာအဝိစ္စပတာရတန်ခေအဝိစ္စပတာရလို့ခေါ်တယ်ပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်သောတာပန်ပုဂ္ဂိုလ်နဲ့ဆက်ဆက်ပြီးသုပ္ပတိပန္နောကောင်းစွာကျင့်လို့သောတာပတိမဲ့ဥစုပတိပန္နောဖြောင်းဖြောင်းမမကျင့်လို့တဂရဂါမိမဲ့ညာယပတိပန္နောမှန်ကန်တဲ့အကျင့်နဲ့ကျင့်တာမို့အနာဂါမိမဲ့တာမိစိတ်ပฏิပန္နောနိဗ္ဗာန်နဲ့သင်လျော်တဲ့အကျင့်ကိုကျင့်လို့အရဟတမေဆိုတဲ့မဲ့၄ပါးကိုရရှိသွားကြတဲ့အရိယာသူမွန်ပုဂ္ဂိုလ်ကျွန်တို့ကိုရည်စူးပြီးတော့မှန်ကန်တဲ့အကျင့်တွေကျင့်ကြတယ်အဲ့ဒါလို့ကျင့်လိုက်လို့ယတိရံစတ္တာရိပုရိသယုဂာနိ၄ခုအစုံအားဖြင့်ပြောမယ်ဆိုရင်၄စုံသောတာပတိမေဂထံသောတာပတိဖလက်ထံတဂရဂါမိမေဂထံအနာဂါမိတဂရဂါမိဖလက်ထံအနာဂါမိမေဂထံအနာဂါမိဖလက်ထံအရဟတမေဂထံအရဟတဖလက်ထံမှန်တော့မေဂထလို့ဆိုလိုတယ်ပေါ့အဲ့လိုမတရားကိုမျက်မှောက်ပြုနေတဲ့ပုဂ္ဂိုလ်က၄ဦးဖို့တရားကိုမျက်မှောက်ပြုတဲ့ပုဂ္ဂိုလ်က၄ဦးဆို၈ဦးနော်အဲ့ဒါကိုစတ္တာရိယုဂာနိအဋ္ဌပုရိသပုဂ္ဂလာ၈အောင်ဒါကိုရိယပုဂ္ဂိုလ်၈အောင်လို့ခေါ်တယ်အဲ့ဒီလိုကျင့်ကြံကြုတ်ကိုအထုတ်လို့ပေါက်ရောက်အောင်မြင်သွားတဲ့ပုဂ္ဂိုလ်ဟာလောကသားတွေအတွက်ဘယ်လိုပြန်ပြီးတော့အကျိုးပြုတော့ဆိုအာဟုနေယောအဝေးရယူလာတဲ့ပစ္စည်းတွေကိုတကယ်ကိုရဝေးဒေသနိုင်ငံခြားတိုင်းပြည်ရက်တွေကနေဝေးလံတဲ့ဒေသကနေတည်ယူလာတဲ့ပစ္စည်းတွေဆိုတာကိုယ်အမတန်မြတ်နိုးတဲ့ပုဂ္ဂိုလ်ကိုပဲလက်ဆောင်ပေးကြတာဟုတ်အဲ့ဒါလို့လက်ဆောင်ပေးတယ်ဆိုလို့ရှိရင်အဲ့ဒီလက်ဆောင်ကိုပေးထိုက်တဲ့ပုဂ္ဂိုလ်ဟာဒီအရိယာသူတော်ပဲဖြစ်တယ်ဒါကြောင့်မို့အာဟုနေယောအဝေးရယူလာတဲ့ပစ္စည်းတွေကိုထိုက်တန်သူလို့ပေးလိုက်ရလို့ရှိရင်ဘာကြောင့်ထိုက်တန်သူလို့ပြောရတယ်လဲလို့ဆိုရင်ဒီသူ့ရဲ့တုံ့ပြန်မှုကအလွန်ကြီးမားတယ်ပေါ့မြေဩဇာရှိတဲ့မြေရဲ့တုံ့ပြန်မှုကြောင့်သီးနှံတွေတစ်ပင်တွေဖွံ့ဖြိုးတယ်ဆိုတာလို့ပဲဒီပုဂ္ဂိုလ်ရဲ့တုံ့ပြန်မှုကြောင့်အကျိုးကျေးဇူးရတာအမြဲတမ်းကြီးမားတယ်ဒီလိုဆိုလိုတာနော်ပါဟုနေရောတဲ့အိမ်မှာကောင်းဆောင်ကောင်းလာလို့ရှိရင်ကျွေးဖို့မွေးဖို့ဆိုပြီးတော့ကိုတော်မစားရဖက်နဲ့ခြံထားကြတာလေးတွေရှိတယ်ပေါ့ဧည့်သည်လာရင်ကျွေးဖို့ဆိုအဲ့ဒီဧည့်သည်လာရင်ကျွေးဖို့ဆိုတဲ့ထားတဲ့ပစ္စည်းကိုခံယူတတ်တဲ့ပုဂ္ဂိုလ်ဟာဒီအရိယာသူမွန်ပုဂ္ဂိုလ်ခြုံတွေပဲဖြစ်တယ်ဆိုပါဟုနေရောဒက္ခိနေရောတစုံတစ်ခုကိုရည်စူးသို့မဟုတ်တမလွန်ဘဝကိုပြောင်းသွားတဲ့မိဘတွေရည်စူးတယ်ဆွေမျိုးသားချင်းတွေကိုရည်စူးတယ်အဲ့ဒီလိုရည်စူးပြီးတော့လှူတဲ့အလှူကိုဒက္ခိနာလို့ခေါ်တယ်အဲ့ဒီဒက္ခိနာဆိုတဲ့ရည်စူးပြီးလှူလိုက်တဲ့ဟာချက်ချင်းဒီပုဂ္ဂိုလ်ရည်စူးပြီးတော့လှူလိုက်တဲ့အလှူဟာ
ဟိုမှာချက်ချင်းအကျိုးရောက်သွားတယ်အဲ့ဒါကြောင့်မလို့ဒက္ခိဏလို့ခေါ်တဲ့ရည်စူးပြီးတော့လှူတဲ့အလှူတွေကိုလက်ခံတိုက်တာလဲဒီပုဂ္ဂိုလ်ပဲဒီလိုဆိုတာပေါ့နော်ချက်ချင်းအကျိုးတုံ့ပြန်မှုကိုရရှိနိုင်လို့ဆိုတာနောက်အစ္စလီကရဏီယောလက်ကိုခြိလိုက်တယ်လက်ကိုခြိလိုက်တဲ့ပုဂ္ဂိုလ်အနုတ္တရံပုံညာခိတ္တံလောကသကုသိုလ်ကောင်းမှုလိုချင်လို့ကုသိုလ်လုပ်မယ်ဆိုလို့ရှိရင်အလုံးကိုကောင်းမြတ်တဲ့လဲမြေတာပဲအေးရေဩဇာကောင်းတဲ့မြေဆိုရင်ဘာဆိုင်တိနှံ့နေရရအဲ့ဒါလိုပဲအရိယာသူမွန်ပုဂ္ဂိုလ်ကျွန်တွေကိုလှူမဲ့တမ်းမဲ့ဆိုလို့ရှိရင်ကိုလုပ်တဲ့ကုသိုလ်ကောင်းမှုဟာနော်လှူဒန်းတာမပြောနဲ့လက်အိုလေးတစ်ချိန်ခြိတာပဲဖြစ်စေနော်ကြည်နူးတဲ့စိတ်နဲ့ဖူးမြင်လိုက်တာပဲဖြစ်စေအဲ့ဒီစွမ်းအားတွေကြောင့်ထိုပုဂ္ဂိုလ်ရဲ့ကောင်းကျိုးချမ်းသာရမှုဟာအလွန်ကြီးမားတယ်လို့ဆိုတာမြတ်စွာဘုရားလက်ထက်တော်ခါကာလတော်ကတေအံမူမူအိမ်ပြင်ထုတ်တာလို့တေအံမူမူမလုံနိုင်မရှက်နိုင်တတိရတဲ့အချိန်လေးသာရှိတော့တဲ့မထကုဏ္ဏတိသူတို့သားလေးကိုကြည့်သူတို့အင်္ဂေဟာဘက်လမ်းမပေါ်ကိုမြတ်စွာဘုရားဟာတန်ဃာတော်တွေနဲ့ကြွသွားလိုက်တဲ့အခါဘုရားမှုရှိတဲ့တန်ဃာတွေကိုမြင်လိုက်တော့လက်ဟုတ်တောင်မချီနိုင်ဘူးစိတ်ထဲကနေပြီးတော့ချီနူးလိုက်တဲ့စိတ်ကလေးနဲ့သေသွားတော့တာဝရိန္ဒနတ်ပြည်ရောက်သွားတုတ်ပြန်မှုကဘလောက်ကောင်းမလဲစဉ်းစားကြည့်ပေါ့နော်ချီနူးမှုလေးစွမ်းအားလေးနဲ့တည်းပဲသူဟာဘာကုသိုလ်မှတခြားမရှိပဲနဲ့ဒီကုသိုလ်လေးနဲ့တည်းပဲကောင်းရသူတွေကိုရောက်သွားတာဒါတုတ်ပြန်မှုလို့ခေါ်တယ်ပေါ့အဲ့ဒါလို့တုတ်ပြန်မှုတွေကုသိုလ်တွေရဲ့စိုက်ပျိုးဖို့ယဉ်ဤမြုံနှံမှုအတွက်ဟာအကောင်းဆုံးလယ်မြေနဲ့အလားတန်တူတယ်လို့ဆိုတန်ခါကုံတွေကိုအာရုံပြုပြီးတော့တစ်ခုစီတစ်ခုစီဆင်ញင်စဉ်းစားလိုက်လို့ရှိရင်ကြည်နူးွယ်ကောင်းလာတဲ့ဒီသရတရားတွေပညာနဲ့ဆင်ញင်သုံးသပ်တဲ့သရတရားတွေဟာကိုယ်တဏ္ဍာမှာဖြစ်လာမှာဖြစ်တယ်ပေါ့ဒီလိုဆိုတာအဲ့ဒါကိုပဲတန်ခေအဝိစ္စပတာရိဏသမဏဂတောအခုလိုတန်ခါပေါ်မှာကြည်နူးတဲ့သရတရားနဲ့ပညာနဲ့ဆုံးဖြတ်ပြီးတော့ကြည်နူးတဲ့ပီတိစိတ်တွေတရားတွေဖြစ်ပေါ်လာပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ဟာကုသိုလ်ဆိုတဲ့အတိုင်းအတာဟာအလွန်ကြီးမားစွာမပြတ်ဖြစ်နေပြီဒါကြောင့်မို့လို့ဒါကိုလည်းပဲကုသိုလ်မြစ်ကြီးလို့မြတ်စွာဘုရားတင်စားပြီးတော့ဟောတာနော်အေးဘုရားတရားတန်ခါယရဏသုံးပါးနဲ့ပတ်သက်ပြီးတော့အခုလိုကျေနပ်စရာအကြောင်းနဲ့အကျိုးနဲ့အခုလိုဟောတဲ့အာယုံပေါ်မှာဒီသဘာဝတရားတွေဒီအရည်ချင်းတွေကိုကြည့်ပြီးတော့စိတ်ကြည်နူးမှုရထားတာဟာအလွန်ကြီးမားတဲ့ကုသိုလ်တရားပဲလို့ဒီလိုဆိုတာပေါ့တခါနံပါတ်၄အနေနဲ့မြတ်စွာဘုရားကဘာကိုဟောတော်လို့ဆိုလောကမှာဒီမုဒ္ဒစာခိဝိကတမလမစ္စေရေနစေတတအခါရံအစ္ဆဝတတိစီးပွားရှာပြီးမိသားစုဘဝမှာနေတဲ့အခါငါသာသုံးမယ်ဘယ်သူမှမပေးဘူးဘယ်သူမှမကြွေးဘူးဆိုတဲ့ကိုယ့်ရဲ့ပစ္စည်းပေါ်မှာနှမျောဝန်တိုတဲ့စိတ်မျိုးမထားရဘူးတဲ့ဧည့်သည်လာရင်လည်းဧည့်သည်မို့ကြွေးတယ်မွေးတယ်မိတ်ဆွေတွေလာရင်လည်းမိတ်ဆွေတွေမို့ကြွေးတယ်မွေးတယ်ပေးတယ်ကမ်းတယ်ဆိုတဲ့ဘယ်သူပေါ်မှာမစ္စရိယမထားပဲနဲ့ငါသာဆိုတာမျိုးမထားပဲနဲ့ဒီလွတ်လွတ်လပ်လပ်တန်ရှင်းစင်ကြယ်သောလက်နဲ့လွတ်လွတ်လပ်လပ်ပေကံစွန့်ကြဲပြီးတော့ရဲရဲရောရောနေတာဟာလည်းပဲကိုယ့်အတွက်ကုသိုလ်တွေအများကြီးဖြစ်နေဖို့မြစ်ကြီးလိုပဲစီးဆင်းနေခြင်းပဲဖြစ်တယ်အေးအိမ်နေရင်ကနေမစ္စရိယဖြစ်နေတယ်ဆိုတာဘာတော့ဆိုအိမ်မှာချက်ရင်ပြုတ်ရင်တောင်မှဒီဟင်းတော့သူ့မကြွေးဘူးငါပဲစားမယ်ဆိုတာမျိုးနော်ဒါကိုတော့သူ့မပေးဘူးငါအတွက်ဆိုပြီးတော့အဲ့ဒါလိုလောက်တတ်တယ်ပေါ့လောကလူတွေရဲ့သဘာဝလေအဲ့တော့ကိုယ့်အတွက်သာစဉ်းစားပြီးသူများအတွက်လုံးမပေးဘူးဆိုတာမျိုးတွေလည်းဖြစ်တတ်တယ်ပေါ့အဲ့ဒါလိုမဟုတ်ဘဲနဲ့ဘာပဲဖြစ်ဖြစ်အလုံးအတွက်ဆိုတဲ့စိတ်ဓာတ်မျိုးထားနိုင်ရကိုယ့်အတွက်ကြီးမဟုတ်ဘူးအလုံးအတွက်ဆိုတဲ့စိတ်ဓာတ်ထားရင်မစ္စရိယကင်းတဲ့စိတ်လို့ဆိုလိုတာပေါ့မစ္စရိယရဲ့သဘောကအခွင့်အရေးမှန်သမျှကိုယ်ပဲရခြင်းနဲ့သူများကိုမပေးနိုင်မပေးချင်တာဟာမစ္စရိယလို့ခေါ်တယ်နော်လောဘနဲ့တွဲတာမဟုတ်ဘူးသူကဒေါသနဲ့တွဲတာမစ္စရိယတရားကကိုယ့်အတွက်လို့စဉ်းစားပြီး
ကိုပိုင်ဆိုင်လာပြီဆိုလို့ရှိရင်တစ်ဖက်သားကိုရန်လုတ်တတ်တဲ့သဘောရှိတယ်။ကြောင်ကလေးတွေကြည့်သူတို့ပါဇက်ထဲကြွက်တကောင်ရပြီးဖမ်းမိသွားပြီဆိုလို့ရှိရင်ရန်လုတ်တော့တာပဲလေလူတွေကတော့ပြောတယ်မန်ဖီတယ်ဆိုတာမန်ဖီတာဘယ်သူ့ကိုမန်ဖီတာတော့ဆိုကိုရထားတဲ့ဟာကိုတခြားကလာလူမှဆိုလို့မန်ဖီတာအဲ့တော့မစ္စရိယနောက်မှာဒေါသရှိတယ်နော်ဒါကြောင့်မို့မစ္စရိယတရားဒေါသကိုပိုင်ထားတဲ့အရာကိုသူများကို share မလုပ်နိုင်တာမစ္စရိယအိတ်တာဆိုတာကြတော့သူများကြီးပွားတာကိုမနာလို့မရှုစိတ်ဖြစ်တာအိတ်တာအဲ့ဒီသဘာဝတရားနှစ်ခုဟာအလွန်ဆိုးဝါးတယ်ဒါကြောင့်မို့လောကလူတွေဟာအိမ်မှာနေထိုင်ကြပြီးတော့နော်မိသားစုကျွေးတယ်မွေးတယ်ဆိုတဲ့အချိန်မှာမိသားစုဘဝမှာနေတဲ့အခါမှာမစ္စရိယတရားလွှမ်းမိုးနေတဲ့အိမ်ဟာ6ကပ်ကပ်ဖြစ်နေတတ်တယ်ပေါ့ဘယ်သူမှအခန္ဓာတို့ကျွေးမွေးတာတို့မလုပ်ဘူးရှိတာဖွက်ထားတယ်ဆိုတာမျိုးတွေဖြစ်တယ်ပေါ့နော်အဲ့ဒီလိုအိမ်မျိုးသွားလို့ရှိရင်ရေတောင်တောက်ရမှာမဟုတ်ဘူးပေါ့ဒီလိုဆိုတာပေါ့အဲ့တော့မစ္စရိယကင်းတဲ့အိမ်မျိုးဖြစ်ရမယ်နေ့စဉ်ဘဝမှာမစ္စရိယကင်းတဲ့မိသားစုမျိုးဖြစ်ရမယ်ဆိုအဲ့ဒီလိုဖြစ်လို့ရှိရင်ဒီအိမ်ဟာကုသိုလ်တွေရပြီးကုသိုလ်တွေမပြတ်စီးဆင်းနေတဲ့အိမ်ဖြစ်တယ်လို့မြတ်စွာဘုရားနံပါတ်4အနေနဲ့သုတ်တန်တစ်ခုမှာဒုတိယသုတ်မှာဒီလိုဟောလိုက်တယ်ပထမသုတ်မှာကျတော့အဲ့ဒီမစ္စရိယတရားရှောင်ရှားဖို့ရဲ့အစားမှာဘာဟောတော့ဆိုတိလကိုဟောတယ်ဗုဒ္ဓေဝိသပတာရိနသမဏဂတောဓမ္မေဝိသပတာရိနသမဏဂတောသံဃေဝိသပတာရိနသမဏဂတောဆိုအသိဉာဏ်နဲ့တရားတရားနဲ့ခြေနုဝန္တမှုဆိုတာတွေရှိတဲ့နောက်မှာနံပါတ်4အနေနဲ့ဘာတော့အရိယာတွေမျက်နှိုးတဲ့တိလမျိုးကိုမိမိအသက်တဲ့မျက်မျက်နှိုးနှိုးတမာတိဖြစ်စေနိုင်လောက်အောင်စင်စင်ကြဲကြဲဒီလိုစင်ကြယ်မြင့်မြတ်တဲ့5ပါးတိလလုံလုံခြုံခြုံဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်နိုင်ရမယ်ဒီလိုဆိုလို့5ပါးတိလပဲပြောတယ်နော်ဒီနေရာမှာ10ပါးတို့9ပါးတို့10ပါးတို့တောင်မပြောဘူး5ပါးတိလကိုအသက်တဲ့မြတ်မြတ်နိုးနိုးအရိယာသူတော်စင်တွေဟာအသက်တဲ့မြတ်နိုးဆိုတာထိမ့်သိမ်းဆောက်ရှောက်တယ်လို့ကိုယ့်ရဲ့တိလကိုမြတ်မြတ်နိုးနိုးထိမ့်သိမ်းဆောက်ရှောက်နေရမယ်လို့ဆိုလို့အဲ့ဒီ5ပါးတိလကိုမြတ်မြတ်နိုးနိုးထိမ့်သိမ်းဆောက်ရှောက်မှုဟာလည်းပဲကုသိုလ်တွေမြစ်ကြီးပမာစီးဝင်လာနိုင်တဲ့စွမ်းဆောင်မှုတွေကိုပေးနိုင်တယ်လို့ဒီလိုဆိုလိုတာ၅ပါးသီလလုံခြင်းဟာတာမန်ကုသိုလ်လို့မအောင်မေ့လေနဲ့ကြီးမားတဲ့ကုသိုလ်ကြီးတစ်ခုဖြစ်တယ်လို့မြတ်စွာဘုရားဒီလိုဟောတာနော်ဒါကတစ်ခုနောက်တတိယသုတ်ကြတော့မြတ်စွာဘုရားအဆင့်ကိုတိုးမြင့်ပေးလိုက်တယ်အဆင့်တိုးမြင့်တာခုနကစာခဆိုတာ ਨੇ ဟောတယ်ပထမသုတ်ဒုတိယသုတ်ကြတော့သီလအခုတတိယသုတ်ကြတော့ဘာလဲလို့ဆိုရင်ဝိပဿနာကုသိုလ်တရားတွေမပြတ်စီးဆင်းနေဖို့ရာကုသိုလ်မြစ်ကြီးစီးနေဖို့ဆိုတာဘာလို့ရမလဲဘယ်လိုအသိဉာဏ်တွေရှိရမလဲလို့ဆိုနံပါတ်3ကျတော့မြတ်စွာဘုရားကရှင်းပြီးတော့ဟောတာပညာဝါပညာရှိရမယ်တဲ့အသိပညာရှိရအဲ့ဒီပညာကဘယ်လိုပညာတုံးလို့ဆိုဥဒယထခာမိနိယဥဒယထခာမိနိယဆိုတာတဘာဝတရားတွေဖြစ်ပေါ်လာတာကိုလည်းသိတယ်ပျက်စီးသွားတာကိုလည်းသိတယ်ဆိုတဲ့ပညာမျိုးဆိုအဖြစ်အပျက်ကိုမြင်တဲ့ဝိပဿနာပညာကိုဆိုလိုတာနော်အဖြစ်အပျက်ကိုမြင်တဲ့ဝိပဿနာပညာခုနရှေ့ပိုင်းကစာကဆိုတဲ့စွန့်ကြဲမှုနဲ့ပြည့်စုံတာအခြေခံအဖြစ်အရိယကန္တသီလလို့ဆိုတဲ့၅ပါးသီလနဲ့ပြည့်စုံတာအဲ့ဒါတွေပြီးတော့အဲ့ဒီတဲ့ပို့အစစ်မြင်တာတော့ဖြစ်ပြမှုကိုသိတဲ့ဝိပဿနာပညာတဲ့ဥဒယထကာမိနိယဖြစ်မှုပြက်မှုကိုသိတယ်စဉ်းစားကြည့်လေဘုန်းကြီးတို့တွေအကြံဉာဏ်အဖြစ်ပြောမယ်တနေ့တာကိုကြည့်လိုက်မယ်ဆိုလို့ရှိရင်မနေ့နေထွက်တဲ့အချိန်ကညနေနေဝင်တဲ့အချိန်ကြည့်အဲ့ဒီအချိန်ထဲမှာပြောင်းလဲမှုတွေဘလောက်များတယ်လဲဆိုတာစဉ်းစားကြည့်နိုင်လက်တံလေးတစ်ခုကိုစိုက်ပြီးတော့ကြည့်နေအောင်နိုင်လေးဟာရွေးရှားပြီးတော့သွားနေတယ်မနေ့6နာရီလောက်ကစကြည့်လိုက်တဲ့နိုင်လက်တံနှစ်ခုဟာအမြဲတမ်းပြောင်းနေတယ်ရပ်နေတယ်လို့မရှိဘူးမနေ့6နာရီကနေညနေ6နာရီအထိအောင်အချိန်တွေဟာပြောင်းလဲနေတယ်ဆိုတာတဏှာတွေကစူးစိုက်ပြီးတော့ကြည့်လိုက်
တည်မြဲနေတာဆိုတာတခုမှမရှိဘူးအဲ့ဒါလို့တည်မြဲနေတယ်ဆိုတာတွေမရှိတယ်လို့ကိုယ့်ရဲ့တဏ္ဍာမှာရှိတဲ့ယုတ်တရားနံတရားတွေဟာလည်းပဲအခုလို့တည်မြဲနေတာမဟုတ်ဘူးတစ်ခုပြီးတစ်ခုပြောင်းလဲပြီးတော့ဖြစ်ပေါ်နေတယ်အဲ့ဒီပြောင်းလဲနေသည့်အတွက်ကြောင့်ပြောင်းလဲမှုတွေအချိန်ပေါင်းများလာတဲ့အခါမှာလူဟာအိုမင်းလာတယ်လို့ပြောကြတာတကယ်ကတော့ချက်ချင်းအိုသွားတာမဟုတ်ဘူးနော်တစ်စက္ကန့်ပြီးတစ်စက္ကန့်လူရဲ့အသက်ဟာပြောင်းလဲနေတာဖြစ်သောကြောင့်အိုမင်းလာတာအဲ့ဒါလို့ငယ်စဉ်ကနေစပြီးတော့အချိန်ကြာမြင့်စွာတဖြည်းဖြည်းနဲ့ပြောင်းလဲလာတဲ့အခါမှာနောက်ဆုံးကြတော့စရတရားရဲ့နှိမ့်ဆက်မှုကြောင့်ကောင်းတွေဖြူတယ်သွားတွေကျိုးတယ်နားတွေထိုင်းတယ်ခါတွေကိုင်းတယ်ပေတွေတွန်းတယ်ဟုတ်နောက်ဆုံးကြတော့အိပ်ရတယ်ဘုံဘုံလဲသွားတဲ့အနေအထားမျိုးထိရောက်သွားဒါဟာချက်ချင်းဖြစ်တာလားလို့ဆိုမဟုတ်ဘူးနေ့စဉ်နဲ့အမျှပြောင်းနေတဲ့သဘောအရှင်လောကရကပေါ်ထွန်းလာတဲ့နေကြီးဟာဖြုတ်ခနဲ့ဝင်သွားတာလားဆိုမဟုတ်ဘူးတရွေ့နဲ့သွားလိုက်တာနောက်ဆုံးကြတော့နေဝင်ပြီးပျောက်ကွယ်သွားတယ်ဒီလိုဖြစ်တာအဲ့တော့အချိန်ကြီးဟာရွေးရှားနေတယ်လို့ဒုသရဝါတွေရဲ့တဏ္ဍာမှာရှိနေတဲ့ရုပ်တရားတွေနံတရားတွေအလုံးဟာလည်းပဲရွေးရှားနေတာပဲတည်မြဲနေတဲ့အရာမရှိဘူးလို့ဒီလိုမြင်တာဟာဥရိယထခာမိနီဖြစ်လာတာလည်းမြင်လိုက်တယ်ပျက်စီးသွားတာကိုလည်းမြင်လိုက်တယ်လို့ဒီတဲ့အသေးစိတ်မြင်လာတဲ့အခါကျတော့စက္ကန့်ပိုင်းအတွင်းမှာပဲလူတွေဟာဖြစ်ပြီးတော့ပြက်နေတာကိုဆိုတာကိုမိမိရဲ့နှာသီးပြားလေးကိုစိုက်ပြီးတော့ကြည့်လိုက်လေလေးကိုရှူသွင်းလိုက်တယ်ပျောက်သွားတယ်ရှိုက်ထုတ်လိုက်တယ်ပျောက်သွားတယ်နော်တခဏလေးအတွင်းမှာပဲဒီဝင်လေကထွက်လေဝင်လေလေးအတွင်းမှာပဲလူရဲ့ဒီထွက်မှန်းသိလိုက်တဲ့အသိစိတ်လေးဟာပျောက်သွားတယ်ပျက်စီးသွားတယ်ဝင်လာတဲ့အခါဝင်မှန်းသိလိုက်တဲ့အသိစိတ်လေးဟာလည်းပျောက်ကွယ်သွားတယ်ဆိုရင်ဒီလိုကျင်းပြီးတော့ကြည့်လိုက်လို့ရှိရင်လည်းပဲစက္ကန့်မလတ်လူတွေရဲ့တဏ္ဍာမှာရှိတဲ့ယုတ်တရားနံတရားတွေဟာဖြစ်ပြီးတော့ပြတ်သွားတယ်ဆိုတာကိုမြင်လာနိုင်တာအသိဉာဏ်ပဲဖြစ်တယ်ပေါ့အဲ့ဒီဝိပဿနာဉာဏ်ကြတော့ပို့ပြီးတော့ကုသိုလ်တရားတွေကိုဖြစ်ပွားစေတယ်အကုသိုလ်တရားတွေကိုဖယ်ရှားပေးတယ်အဲ့ဒီလိုကြည်နေတဲ့အချိန်မှာလောဘဆိုတာမဖြစ်ဘူးဒေါသဆိုတာမဖြစ်ဘူးမောဟဆိုတာမဖြစ်ဘူးလောဘဒေါသမောဟတွေကိုနှိပ်ကွက်ထားပြီးသားဖြစ်တယ်ဒါကြောင့်မို့အဲ့ဒီပညာနဲ့ပြည့်စုံမှုဟာလည်းပဲမြတ်စွာဘုရားကမြင့်ရည်ကြီးစီးဆင်းနေတယ်လို့ပဲကုသိုလ်မြင့်ကြီးပဲလို့ဒီလိုဟောတာနော်ဥဒိယထဂာမိနိယပညာယသမန္နာကတောအဲ့ဒီပညာနဲ့ပြည့်စုံပြီးတော့အရိယာယအစင်းမြင့်တယ်ကိလေသာတွေကိုဖယ်ရှားပြစ်နိုင်တယ်နိဗ္ဗေဒိယနိဗ္ဗေဒိကာယနိဗ္ဗေဒဆိုတာဘုန်းကြီးတို့တွေရဲ့တဏ္ဍာမှာမသိမှုဆိုတာရလဲအဆိုင်အခဲကြီးလိုချင်တယ်တွေ့တာတယ်ဆိုတဲ့ဟာရလဲအဆိုင်အခဲကြီးစိတ်ထဲမှာခွဲဖို့ဖြတ်ဖို့ဖောက်ထွင်းဖို့အလွန်ခက်တဲ့အဆိုင်အခဲကြီးတွေလောဘကလည်းအဆိုင်အခဲကြီးလိုက်ရှိတယ်ဒေါသကလည်းအဆိုင်အခဲကြီးလိုက်ရှိတယ်မောဟတွေမာမနာတွေအိတ်တာတွေမစ္စရိယတွေကလည်းအဆိုင်အခဲကြီးတွေလိုရှိနေတယ်အဲ့ဒါတွေဖောက်ခွဲပစ်ဖို့ဆိုတာဖောက်ထွင်းပစ်ဖို့ဆိုတာအလွန်ခဲနေလို့ဆိုလို့ဘာနဲ့မှဖောက်ထွဲနိုင်တော့ဆိုရင်အခုလိုအသိပညာနဲ့မှဖောက်ခွဲနိုင်တယ်ဝိပဿနာကျင့်စဉ်တွေကိုကျင့်လို့ဖြစ်တာပြက်တာကိုမြင်တယ်ဖြစ်တာပြက်တာကိုမြင်တဲ့အခါကျတော့လောဘနဲ့တွေ့တာစရာမတွေ့တော့ဘူးတွေ့တာစရာမတွေ့ရင်မုန်းတီးစရာဆိုတာလည်းမတွေ့တော့ဘူးမာမနာဖြစ်စရာဆိုတာလည်းမတွေ့တော့ဘူးကိလေသာတွေအလုံးဖယ်ရှားပြစ်နိုင်လို့ကိလေသာတွေကိုဖောက်ခွဲဖြစ်စီးပြစ်တယ်ဆိုတဲ့အဓိပ္ပာယ်နဲ့နိဗ္ဗေဒိကာယဒီလိုဆိုလိုတာပေါ့အဲ့ဒါလို့နိဗ္ဗေဒိကာယကိလေသာတွေကိုဖောက်ထွင်းပြီးတော့ပြစ်နိုင်တဲ့အသိဉာဏ်မျိုးအဲ့ဒီအသိဉာဏ်မျိုးတမ္မာဒုက္ခခယဂာမိနိယမှန်ကန်သောနည်းဖြင့်ဒုက္ခတွေကိုဆုံးသက်သွားစေနိုင်တယ်ဒုက္ခဆိုတာဘာကိုပြောတာတော့ဆိုဘုန်းကြီးတို့တွေရထားတဲ့ခန္ဓာကိုယ်ဟာဒုက္ခတပည့်စัจ जा တရားမှာလူတွေထင်ရှားတဲ့လူတွေသိဖို့ထင်ရှားတဲ့ဒုက္ခတွေကိုမြတ်စွာဘုရားဇာတိပိဒုက္ခပရိသရိနေရတာလဲဒုက္ခပဲစရာပိဒုက္ခအိုရတာလဲဒုက္ခပဲဗျာတိပိဒုက္ခနာရတာလဲဒုက္ခပဲမရဏံပိဒုက္ခသေရတာလဲဒုက္ခပဲနဲ့ဒါတွေလူတွေသိအောင်သိတာတဲ့ဒ
ဒုက္ခတွေကိုအရင်ဟောလိုက်တာနော်နောက်ဆုံးမှာကြတော့ဘုရားကဘာဟောလို့ဆိုတန်ခိတ်တေနပင်စုပါရနဲ့ခန္ဓာဒုက္ခတဲ့ဘုန်းကြီးတို့တွေရထားတဲ့မျက်စိနာနာလျာကာယမနလို့ဆိုတဲ့ဟောဒီရုပ်တရားတွေနံတရားတွေခန္ဓာ၅ပါးဟာဒုက္ခပဲလို့ဆိုလို့ဒါကြောင့်မို့ထိုတို့သုတ္တံမှာမြတ်စွာဘုရားဟောတယ်ယောဘိက္ခွေစက္ခောသဥပ္ပါရောဒုက္ခတိသောဥပ္ပါရောဘုန်းကြီးတို့တွေမျက်စိရလာတာဟာဒုက္ခရလာတာပဲနားရလာတာဒုက္ခရလာတာနှာခေါင်းရလာတာလျှာရလာတာကိုယ်ကာယရလာတာဒုက္ခရလာတာပဲလို့ဆိုလို့ရုပ်တရားတွေရလာတာဟာဒုက္ခရလာဟုတ်မို့စဉ်းစားကြည့်ညောင်းတာညတာဘယ်သူကဖြစ်ခန္ဓာဖြစ်တာပဲနော်ပိမနာဆင်းရဲတာလူကိုဒုက္ခပေးနေတာဘယ်သူဒုက္ခပေးနေတော့ကိုယ်တဏ္ဍာမှာရှိတဲ့ခန္ဓာပဲဒုက္ခပေးနေတာအားလုံးဟာသူ့အတွက်ပဲအလုံးလုံးရပြီးသူကပဲကိုယ့်ကိုဒုက္ခပြန်ပေးနေတယ်ပေါ့ဒါကြောင့်မို့ဆရာတော်ကြီးတဲ့ရေးတယ်နော်ခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့ဒီလူကိုယူရရေမိုးချိုစိန်ရွှေစင်ထားတော့လဲအိုစရင်ကိုသူကသွင်းတယ်တဲ့အနာစရင်ကိုသူကသွင်းတယ်အသေးစရင်ကိုသူကသွင်းတယ်ဆိုဘလောက်ပဲသူ့ကိုယူရပြုပြင်ထားပြီပဲလို့လုံရင်လုံရင်နဲ့အိုးလာလုံရင်လုံရင်နဲ့နားလာတယ်လုံရင်လုံရင်နဲ့သေသွားတယ်ဆိုကျင့်တတ်เสียပဲကောင်းမှာလေပေါ့ဒီလိုဆိုတာပေါ့ဒါကြောင့်မို့လို့ရုပ်တရားတွေရလာတာဟာဒုက္ခကိုရနံတရားတွေရလာတာဟာလေဒုက္ခရလာတာပဲလို့ထိုတို့သုတ္တန်တွေမှာဒီလိုဟောတာဒါဟာတပတ်စကြာနဲ့တထက်သေးပဲတန်ခိတ်တေနပင်စုပါရနဲ့ခန္ဓာဒုက္ခရူပခန္ဓာဝေဒနာခန္ဓာသင်္ညခန္ဓာရူပဥပါဒနဲ့ခန္ဓာရူပုပါဒနဲ့ခန္ဓာလို့ဆိုတယ်ဝေဒနုပါဒနဲ့ခန္ဓာသင်ညုပါဒနဲ့ခန္ဓာသင်္ခါရုပါဒနဲ့ခန္ဓာဝိညာဏုပါဒနဲ့ခန္ဓာလို့ဆိုတယ်တဏှာဒိဋ္ဌိတွေနဲ့ဆွဲလန်းเสียဖြစ်တဲ့ခန္ဓာ၅ပါးဥပါဒနဲ့ခန္ဓာ၅ပါးဟာဒုက္ခပဲဒီလိုအဲ့ဒီဒုက္ခတွေအဆုံးသတ်သွားဖို့ဘာနဲ့အဆုံးသတ်ရမလဲလို့ဆိုရင်အခုလိုအသိပညာနဲ့ပဲအဆုံးသတ်ရအဲ့ဒီပညာကိုဝိပဿနာပညာကိုကျင့်ကြံကြိုးကိုအထုတ်ခြင်းဖြင့်ဝိပဿနာပညာကိုရယူရမယ်ကြိုးစားခြင်းဖြင့်ရယူအဲ့ဒီဝိပဿနာပညာရလာလို့ရှိရင်ဒုက္ခကိုအဆုံးသတ်နိုင်တဲ့မဲ့ပညာဖို့ပညာဆိုတာရလာမယ်အဲ့တော့ဝိပဿနာဆိုတာကလောက်ရကြိုးစားအထုတ်ဒီပညာကသင်ယူရတဲ့ပညာကျင့်ယူရတဲ့ပညာပေါ့မဲ့ပညာဖို့ပညာဆိုတာသင်ရတဲ့ပညာလည်းမဟုတ်ဘူးကျင့်ယူရတဲ့ပညာလည်းမဟုတ်ဘူးမျက်မှောက်ပြုရတဲ့ပညာပဲဝိပဿနာအကျင့်ကိုကျင့်ရတာပါတော့မဲ့ပညာဖို့ပညာရကျင့်တာကဝိပဿနာကျင့်လိုက်တာကဝိပဿနာဝိပဿနာဉာဏ်ရင့်လာလို့ရှင်အဲ့ဒီဝိပဿနာဉာဏ်ကဘသူကိုဖြစ်ပေါ်စေတော့ဆိုမဲ့ဉာဏ်နဲ့ဖို့ဉာဏ်ကိုဖြစ်စေတယ်အဲ့ဒီမဲ့ဉာဏ်နဲ့ဖို့ဉာဏ်တွေကမှနိဗ္ဗာန်ကိုမြင်နိုင်တာဖြစ်တယ်ပေါ့ဒီလိုဆိုတာပေါ့နော်ဒါကြောင့်မို့လို့ဒီကုသိုလ်တရားတွေဖြစ်ပွားဖို့ဆိုတဲ့နေရာမှာအတိုင်းအတာကန့်သတ်မရှိအကုသိုလ်တွေကိုဖယ်ရှားပြစ်နိုင်တဲ့အစစ်မြဲဆုံးမဲ့ပညာဖို့ပညာဆင်းရဲဒုက္ခတွေကိုအဆုံးသတ်သွားစေနိုင်တဲ့ပညာမျိုးဟာအစစ်မြဲဆုံးပညာဖြစ်လို့တကယ်ကိုအရေးကြီးဆုံးကုသိုလ်ထဲမှာမဲ့ပညာအရေးကြီးဆုံးဒီပညာကိုရအောင်ခြိဘူးအထောက်ခြင်းဖြင့်ကိုယ်တဏ္ဍာမှာကုသိုလ်တရားတွေဟာမပြတ်ဖြစ်နေမှာပဲလို့ဒီလိုတတ္တယသုတ်တံမှာမြတ်စွာဘုရားအနည်းငယ်ပြောင်းလဲပြီးတော့ဟောကြားတာဖြစ်တယ်ပေါ့ဒါကြောင့်မို့ကုသိုလ်မြစ်ကြီးတွေစီးနေပါစေဆိုတာကိုယ်တဏ္ဍာမှာကုသိုလ်မြစ်ကြီးတွေထာဝရစီးနေဖို့ရအတွက်ဘာတွေလုပ်ရမလဲပြန်ပြီးတော့ကြည့်မယ်ဆိုရင်ဗုဒ္ဓေအဝိစ္စပတာရေနသမဏဂတောဘုရားပေါ်မှာနိနိကာကာအသိဉာဏ်နဲ့တရားနဲ့ကြည်ညိုတယ်ဓမ္မေဝိစ္စပတာရေနသမဏဂတောဓမ္မအပေါ်မှာနိနိကာကာအသိပညာနဲ့ကြည်ညိုတယ်တန်ခေအဝိစ္စပတာရေနသမဏဂတောအရိယတန်ဃာတွေပေါ်မှာနိနိကာကာအသိပညာနဲ့ကြည်ညိုလေးစားတယ်အရိယကန္တသီလဆိုတဲ့၅ပါးသီလမျက်မျက်နှိုးနှိုးကျင့်သုံးဆောက်တည်တယ်စာကလို့ခေါ်တယ်မစ္စရိယတရားကိုဖယ်ရှားပြီးတော့ဆွန့်လွတ်ခြင်းဖြန့်ဝေခြင်းရှယ်ယာလုပ်ခြင်းပေးကမ်းလှူဒန်းခြင်းဆိုတာတွေနဲ့ပြည့်စုံတယ်နောက်ဆုံးမှာအခုလိုဝိပဿနာပညာမဲ့ပညာဖို့ပညာဆိုတဲ့ပညာတရားတွေစိုက်ထိသည်ဒီအောင်ကျင့်ကြံကြုတ်ကိုအထုတ်တာအဲ့ဒီပညာတွေရသည်ထီအောင်ကျင့်ကြံကြုတ်ကိုအထုတ်သွားခြင်းဖြစ်ကိုယ်တဏ္ဍာမှာအတိုင်းအဆမရှိအောင်ကြီးမားလာတဲ့ကုသိုလ်တရားတွေဖြစ်ပွားနိုင်တယ်လို့
ကုသိုလ်မြစ်ကြီးတွေစီးဆင်းနေပါစေဆိုတာဒီကုသိုလ်တရားတွေကိုပဲရည်ညွှန်းတာပဲဖြစ်တယ်ပေါ့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့အဘိဓမ္မာသုတ်တံ၃ခုမှာအခုလိုဟောကြားဆုံးမထားတာရှိပါတယ်ဒါကြောင့်မို့မိမိတို့တဏ္ဍာမှာကုသိုလ်တရားမပြတ်ဖြစ်ပွားနေအောင်ကြိုးစားအားထုတ်ရမှာဒီကုသိုလ်တရားတွေပဲဖြစ်တယ်ဒီကုသိုလ်တရားတွေကိုယ်တဏ္ဍာမှာဖြစ်ပြီးဆိုလို့ရှိရင်ကိုယ်တဏ္ဍာမှာကုသိုလ်တရားတွေဟာစင်စစ်မပြတ်ဖြစ်ပြီးအရေးအတွက်မရှိတော့အောင်များပြားတဲ့ကုသိုလ်တွေရဲ့စွမ်းဆောင်မှုကြောင့်ချမ်းသာဒုက္ခကိုရရှိကြမှာဖြစ်တယ်လို့ကိုယ်စီယုံကြည်အားထားပြီးကုသိုလ်တရားဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း